scientific racism ဥရောပနိုင်ငံတွေရဲ့အကွက်ချက်ချက်စီစဉ်ခဲ့တဲ့လိင်စင်ကြီးတစ်ခုဖြစ်သလိုတိတ်ပင်ပညာကိုအသုံးချပြီးတော့ဝါရာမိုင်းတက်ခဲ့တယ်လို့ဆိုရမှာပဲအဲ့ဒီဝါရာကတော့ ဆိုင်ယန့်တစ်ဖက်ရက်စစ်စင်လို့ခေါ်ပြီးတိတ်ပင်ပညာရဲ့အရာကျန်ရင်လက္ခဏာတွေကိုအခြေခံပြီးအနေအမြင့်ခွဲခြားထားတဲ့လူမျိုးခွဲခြားရေးဝါရာတစ်ခုဖြစ်ပါတယ်။ဘယ်ကစလဲ။ဆက်ရှိရာစုမှာဆွီဒင်လူမျိုးမျိုးကွဲပညာရှင်ကြီးကာလီနီယပ်စ်အပါအဝင်တိတ်ပင်ပညာရှင်တော်တော်များများလူတွေကိုမျိုးစိတ်ခွဲလာကြပါတယ်။ လူမဲလူဖြူနဲ့မူလအမေရိကန်တိုင်းရင်းသားတွေကြားထဲမှာလူမဲတွေကအုံနောက်အသေးဆုံးလူမျိုးတွေဖြစ်တဲ့ဆိုပြီးတော့အပြေထွက်လာခဲ့ပါတယ်။အုံနောက်အရွယ်စားကညံရီအနေအမြင့်ကိုဆုံးဖြတ်ပြီးတဲ့ဆိုရင်တလွဲအယူဆကိုအခြေခံပြီးတော့လူမဲတွေကညံရီအနေဆုံးလူမျိုးတွေပါဆိုပြီးတော့ကောက်ချက်ချခဲ့ပါတယ်။ဖတ်ဖူးတဲ့နောက်တစ်ခုဆိုရင်အာဖရိကလူမျိုးတွေရဲ့ဥကောင်းခွန်တွေကမြောက်တွေရဲ့ဥကောင
ို့အတွက်တက်တက်အကွက်ချခဲ့တာပဲဖြစ်နိုင်ပါတယ်။ဘာရွေးချက်နဲ့လဲ18ရာစုကနေ20ရာစုအစောပိုင်းထိကဥရောပနိုင်ငံတွေကကမ္ဘာနိုင်ငံတော်တော်များများမှာနေချေကျူးကျော်ပြီးတော့ကိုလိုနီလက်အောက်ခံနိုင်ငံအဖြစ်သွတ်သွင်းဖို့ကြိုးစားနေကြတာပါ။ဥရောပနိုင်ငံတွေကသူတို့တွေတိုက်ခိုက်ကျူးကျော်အုပ်ချုပ်တာလုံတဲ့လို့လုံတာဖြစ်ကြောင်းသူတို့လုံရက်ကမှန်ကန်ကြောင်းကိုအကျိုးသိအကြောင်းသိရှောက်လဲချက်ပေးခြင်းတဲ့အခါမှာ scientific resistance ကိုအသုံးချခဲ့ကြပါတယ်။အဲ့ချိန်မှာအမေရိကန်မှာလဲမူလအမေရိကန်တိုင်းရင်းသားတွေနဲ့အာဖရိကန်လူမျိုးတွေရဲ့ရုပ်အစင်းကနေကြတဲ့ကြံ့ရင်လက္ခဏာရဲ့တင်ကိတအဖြစ်သတ်မှတ်လာကြပါတယ်။ပြီးတော့နေကြတဲ့လူမျိုးတွေကိုကျွန်ပြူတဲ့နေကြတဲ့လူမျိုးတွေကမြင့်မြတ်တဲ့လူမျိုးတွေစီမှာဝေတွားခက်စားတဲ့နယ်ဆိုတဲ့တဖက်နှင်းဝါတာမိုင်းတွေစတိုက်လာကြပါတယ်။ဒီလိုနဲ့ကျွန်စနစ်တွေလူမျိုးရေးခွဲခြားမှုတွေမျိုးတုံးတက်ဖြတ်မှုတွေဖြစ်လာတဲ့အထိ scientific resistance ကခိုင်ခိုင်မာမာအမြင့်တွေခဲ့တာပါ။ဘလောက်ထိထိခိုက်နေတာကလဲ19ရာစုအစောပိုင်းမှာ eugenics ကလူသက်ဗေဒဆိုတဲ့အချိန်မြင့်မရှိတဲ့ပညာရဲ့တစ်ခုကတွင်ကျလာခဲ့တယ်။လူသက်ဗေဒပညာရဲ့ဆိုတာက1883ခုနှစ်မှာအင်္ဂလိပ်လူမျိုး ethnologist Francis Galton ဆိုသူကသူ့ရဲ့အရေးသားတွေထဲမှာထည့်သွင်းမိတ်ဆက်ခဲ့တာဖြစ်ပါတယ်။eugenics နဲ့ scientific resistance နှစ်ခုကိုပေါင်းလိုက်တဲ့အခါမှာနိုင်ကြတဲ့လူမျိုးတွေကိုမျိုးပွားနှုံထိ ंछ ုပ်ပြလိုက်ရင်လူတွေကအဖက်ဖက်ကနေတိုးတက်လာမယ်ဆိုတော့ယုံကြည်တဲ့သူတွေပေါ်လာခဲ့ပါတယ်။ဘလောက်ထိပြင်းထန်ခဲ့လဲဆိုရင်ဖိနှိပ်ခံလူမျိုးတွေကိုအလိုမတူတားကြောဖြတ်ခဲ့တာတွေပါရှိပါတယ်။ Wikipedia အရဆိုရင်အလိုမတူတားကြောဖြတ်ခံရတဲ့အမျိုးသမီးက6000ကျော်ထိရှိခဲ့တယ်လို့သိရတယ်။ပြီးတော့နာစီတွေခံယူထားတဲ့မြင့်မြတ်တဲ့အာရန်လူမျိုးဆိုတာကလည်းမျက်နှာအစိပ်ပိုင်းတွေကိုတိုင်းတာပြီးတော့ဆုံးဖြတ်ခဲ့ကြတာကိုသိတဲ့လူတွေသိကြမှာပါ။ဒါကလည်း scientific resistance ကနေဆင့်သက်လာတယ်လို့ပြောလို့ရပါတယ်။ဒီလောက်ဆိုရင်နှစ်ပေါင်းများစွာဆွဲကပ်နေခဲ့တဲ့အချိန်မြင့်မရှိလူမျိုးရေးဝါဒတွေအကြောင်းဖိနှိပ်ခြင်းတဲ့သဘာဝကိုသိပ္ပံပညာနဲ့ဖုံးကွယ်ဖို့ကြိုးစားခဲ့တာတွေအကြောင်းသိလောက်ပါပဲ။နောက်ပိုင်းမှာလည်း fashion media ကိုပြန်လည်မျှဝေပေးပါမယ်ရှင်။ Hi story